ဆောင်းဟောမောင်ရေကလေးရဲ့ချေချုံမဲ့ရုံချီပါနေချင်တော့တောက်ပါပြမယ်နေအောင်လို့ဆွမ်းအာမချီပဲမဲ့ဒူဝန်ချလောက်တော့လင်းနိုင်ရဲ့ငယ်စဉ်ကနှုတ်ပညာတဲ့ပြစ်ချင်တယ်ကျွန်တော်ချင်းလို့ဆိုရင်လည်းဝါဒနာကိုကိုယ်ကိုယ်မဲ့စိတ်ချတာတဲ့ဒီမိသားစုလေးနဲ့ကျွန်တော်အိမ်မက်ကြီးတဲ့မိုက်တယ်မိုက်တယ် Yeah. Oh, my name is Kajamat Kuaga. Mitazu, you know, Jed Pun Kitchen. Come on, what's so good going on up kitchen? Yeah. ကိုယ်စနစ်ဒီစင်ပါလာတာဖော်စေးရုံနဲ့ကလေးတယောက်ငိုသာပြပြင်းစွာကြဒီတင်ငါတလူဖြစ်ပြီလို့အဖေကျုံသွားတဲ့ကြီးနူးလုံးလုံးသူမျက်နှာတော့ဝိုက်မှာပြောင်းများဝဲအစုံအစမဲ့အဖေရဲ့မြတ်တာတရားများကြောင့်တာဖော်တျှောက်အပူပဲကင်းဖို့သူ့မြန်မာတော့ငါကမောက်ကျမ်းမာရေးလဲချူကြတော့စေးရုံစေးကန်ဆိုခဏခဏရရှစ်တန်းနစ်မအိမ်ကိုရောင်းတပိသားစုလုံးငါးပါးမောက်ပြင်းပြီးတိုင်းရှင်တွင်သားရဲ့စီးပွားရေးစင်မပြ
Give me that lane, and you know I'm not greedy.